အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့စံကျဲတဲ့ Rubber လုံးဆိုတဲ့အုံမြင်လေးပဲဖြစ်ပါရှင်။တခါတုန်းကမင်းသား Snooty ဟာအလွန်အံ့ဩဖွယ်ကောင်းတဲ့ Rubber ဘောလုံးတစ်ခုကိုတွေ့တယ်။အဲဒါဟာတော်ရဲကလမ်းလယ်မှာကျနေတဲ့ရှီးမရှည်လျတဲ့ Rubber ဖြစ်ပြီးတစ်ဖက်ချွန်တစ်ဖက်ကလုံနေတယ်။ Snooty ကအဲဒါကိုကောက်ယူရင်းနဲ့ထူးဆန်းတဲ့အရာပါလား။ဒါဟာလှုပ်ဝက်စမ်းကြံမှုတွေရှိရမယ်အဲ့ဒါဘာလဲမသိဘူးလို့ပြောလိုက်တယ်တပင်တသေးလေးတပင်ကိုအဲ့ဒါနဲ့သူအမှုမဲ့အမဲ့မဲ့ပွတ်တိုက်လိုက်မိရဲ့သူအတွက်အလွန်အံ့ဩဖွယ်ကောင်းစွာတပင်ပြောက်ကွဲသွားတယ်စနိုတီကတအံတော်နဲ့ဒါကငါပွတ်တိုက်ဖျောက်ပစ်လိုက်ပြီအိုးဒီရာဘာဘောလုံးကအရန်ကိုလှုပ်ဝက်စမ်းကြံနေပါလားပစ္စည်းတွေကိုအဲ့ဒါနဲ့ပွတ်တိုက်ဖျောက်ပစ်ပြလို့ရတယ်တင်ဘလက်ဘယ်ရီချုံမုတ်တစ်ခုစီကိုတူသွားပြီးအရွက်ကလေးကိုရာဘာဘောလုံးနဲ့ပုတ်လိုက်တယ်။အရွက်တွေချက်ချင်းပြောက်ခွဲသွားတယ်။အရင်ကမှုဝင်းတချို့ကိုထူးဆန်းတဲ့ရာဘာဘောလုံးနဲ့သူပုတ်တိုက်လိုက်တယ်။အဲ့ဒါတွေလည်းပြောက်သွားတယ်။ထူးဆန်းလိုက်တာစနူဒီကကျဉ်နဲ့စွာနဲ့ဟိုးဒီရာဘာဘောလုံးကငါ့အတွက်အလို့အသုံးဝင်နေ။ငါပုတ်တိုက်ပြောက်ချင်တဲ့အရာဝတ္ထုအများကြီးကိုငါစဉ်းစားနိုင်တယ်လို့ပြောလိုက်တယ်။စနူဒီကရာဘာဘောလုံးကိုသူ့ရဲ့အင်ဂျီအိတ်ထဲတိတိချာချာထည့်လိုက်တယ်။အဲ့ဒီနောက်သူ့ရဲ့အိမ်ကိုတချင်းစုကခုံပြီးတော့ပြန်သွားတယ်။အဲ့ဒီလိုအံ့ဩဖွယ်ကောင်းတဲ့အရာကိုသူတွေ့ရတဲ့အတွက်အရန်ကိုကျဉ်တ်နေတာကြောင့်မလို့ပေါ့။လိုဝါစံကျဲတဲ့ရာဘာဘောလုံးအကြောင်းဘသူကမှသူမပြောပြဘူး။တခြားသူတွေကိုသူအသိမပေးဘဲအဲ့ဒါကိုသူကောင်းကောင်းအသုံးပြုနေနေတယ်။အိမ်ကိုသူရောက်တဲ့အခါသူပထမအဦးဆုံးပြုလုပ်တဲ့အရာကတော့သူ့ရဲ့အကောင်းဆုံးရှုဖနက်တရံကိုထုတ်ယူပြီးဖနောင်းကနေထိုးထွက်နေတဲ့တန်ချောင်းကိုပွတ်တိုက်ပစ်လိုက်ခြင်းပဲပေါ့။အဲ့ဒီတန်ဟာသူ့ရဲ့ခြေအိတ်ကိုအမြဲတမ်းဆုပ်ပြေးစေ။အခုတော့အဲ့ဒီတန်ကိုသူရှင်းထုတ်ပြလိုက်ပြီပေါ့ကွယ်။အတီအချာပဲတန်ဟာချက်ချင်းပြောက်ကွယ်သွားတယ်။စမ်းကြဲတဲ့ရောဘာဘောလုံးကအဲ့ဒါကိုပုတ်တိုက်ဖြောက်ဖြက်ပြလိုက်တာပေါ့ကွယ်။စနူတီကျဉ်နဲ့သွားတယ်။တခြားဘာတွေကိုသူပုတ်တိုက်ဖြောက်ဖြက်ပြရမလဲလို့လှည့်ပတ်ကြည့်တယ်။အိုးဟုတ်တယ်။မီးမိုခန်းနဲ့အိမ်ရှိခန်းတွေကတကားကိုငါပုတ်တိုက်ဖြောက်ဖြက်ပြရမယ်။အဲ့ဒါကအမြဲတမ်းတုံးတိုင်းနဲ့လှုပ်ရမ်းနေတယ်။အဲ့ဒါကိုငါမလိုဘူးလေဒီလိုနဲ့တကားကိုသူ့ရဲ့ရာဘာဘောလုံးနဲ့သူပုတ်တိုက်လိုက်တယ်တကားပြောက်သွားတာကိုမြင်လိုက်ရတာဟာအံ့ဩဖို့ကောင်းနေအရင်နောက်ဖေးအိမ်ကအဖွားအိုတာနောရဲ့ကြောင်နဲ့ကြီးဖြစ်တဲ့နှက်ခမ်းမွေးကိုသူ့ရဲ့ချန်နယ်မှာစနူတီတွေ့လိုက်ရတယ်အဲ့ဒီကြောင်ကစနူတီရဲ့ပန်းခင်တွေပေါ်တထိုင်ပြီးစနူတီသူ့နာကိုသွားရင်သူ့ကိုသတွေးနဲ့ထွေးတတ်တာကြောင့်အဲ့ဒီကြောင်ကိုစနူတီမုန်းနေဒါကြောင့်သူကကြောင်ကိုပြုံးပြပြီးတော့ဟေးမင်းကငါပတ်တိုက်ဖြောက်ဖြက်ပြစ်လိုက်မယ်နှကမ်းမွေးလို့ပြောလိုက်တယ်။စမ်းကြဲတဲ့ရောဘာဘောလုံးနဲ့သူ့ပြေးထွက်သွားပြီးတော့အဲ့ဒီကြောင်နဲ့ကိုသူ့ပတ်တိုက်ဖြောက်ဖြက်ပြစ်လိုက်တာပေါ့။စောစောကနှကမ်းမွေးအဲ့ဒီနေရာမှာရှိနေတယ်။အခုသူမရှိတော့ဘူး။ဒါဟာအလွန်ကိုထူးဆန်းလာတယ်။စနူတီကျင်းနဲ့သွားတာပေါ့။သူ့တွေ့ခဲ့တဲ့ဘောလုံးကတကယ်ကိုကောင်းလာတယ်။ channel တိုင်းပေါ်ကနေသူ့ကြိုကြည့်လိုက်တဲ့အခါဒေါ်ဒေါ်နော့ရဲ့ဇီးပင်ပေါ်မှာဇီးသီးတွေမှဲ့နေတာကိုသူတွေ့ရတယ်။သူဇီးဒီတချို့ရရင်ကောင်းပါပဲဒေါ်တော်တော့အပြင်ထွက်နေတာကိုသူသိတယ်သူမှဇီးချင်းနှောင်းနဲ့ထွက်သွားတာကိုသူမြင်တွေ့ခဲ့ရတာကြောင့်မလို့ပေါ့သူကဒီမြင်းနဲ့တတိုင်းပေါ်ငါမတက်နိုင်ဘူးဒါပေမဲ့အဲ့ဒါကိုငါပုတ်တိုက်ဖြောက်ဖြောက်ပြစ်လို့ရတယ်လို့ပြောလိုက်တယ်ကောင်းတယ်တတိုင်းကိုပုတ်တိုက်ပြီးအပေါက်လှုပ်လိုက်မယ်ပြီးရင်အဲ့ဒီအပေါက်ကနေထွက်ပြီးဒေါ်တော်တော့ပြန်မြောက်ခင်ဇီးဒီတချို့ကိုငါခိုးယူမယ်တဲ့ဒီလိုနဲ့တတိုင်းကိုသူရာဘာဘောလုံးနဲ့ပုတ်လိုက်တယ်โอเคရေအများကြီးကိုသူပြစ်လိုက်တဲ့အတွက်အပေါက်အကြီးကြီးဖြစ်သွားတယ်။စနူဒီကအဲ့ဒီအပေါက်ကနေကြောထွက်ပြီးသူ့ရဲ့အင်ကြီးအိတ်သေးကိုဇီးဒီတွေနဲ့ဖြေးလိုက်တယ်။သူကောင်းကောင်းစားရတော့မှာပေါ့ကွယ်။စနူဒီဟာသူ့ရဲ့စမ်းကြဲတဲ့ရောဘာဘောလုံးနဲ့ကောင်းကောင်းသဘောခွင့်နေတာပေါ့။သူ့ရဲ့အင်ရှိချန်နယ်ကိုဝင်လာတဲ့ခွေးတကောင်ကိုသူပုတ်တိုက်ဖြောက်ဖြက်ပြစ်လိုက်တယ်။သူ့ရဲ့မီးဝခန်းနဲ့ပြန်တန်းဝင်လာတဲ့ပိုးကောင်တွေအားလုံးကိုပုတ်တိုက်ဖြောက်ဖြက်ပြစ်တယ်။ညစ်ပတ်တဲ့ရေတွေကိုကြမ်းမြေမော်ကိုသူ့ဖိတ်စင်ကြကုန်စေတဲ့အခါဖြစ်ပေါ်လာတဲ့ရေခွက်ကြီးကိုလည်းပွတ်တိုက်ဖြတ်ပြက်ပြလိုက်တယ်။အဲဒီနောက်စနူတီဟာအလွန်မိုက်မဲတဲ့အရာကိုသွားပြလုပ်လိုက်တယ်။နောက်တနေ့မှတကားခောက်တန်းသူကြားရပြီးတော့တကားသွားဖွင့်ပေးတယ်။အပြင်ဘက်မှာမုတ်ဖုတ်ဆရာမောင်ဘီစကုတ်ကငွေတောင်းပြေစာနဲ့တူရောက်နေ။မောင်ဘီစကုတ်ကိုစနူတီမပစံမပေးတာအချိန်တော့ကြာပြီ။သူ့ကိုပစံနေအများကြီးပေးရမယ်။မောင်ဘီစကုတ်ကအဲ့ဒါကိုလာတောင်းတာစနူပီကမီးဘိုခန်းလေးကိုသူဝင်ပြီးပတ်စံတောင်ပြေစာကိုသပွဲပေါ်တင်ပေးလိုက်တယ်။သူကမင်းယူစားထားတဲ့ပေါင်မုန့်နဲ့ကိမ့်မုန့်ဖို့ပေးပါလားလို့တောင်းနေ။စနူတီကလည်းငါမှလောလောဆယ်ပတ်စံမရှိသေးဘူး။နောက်တစ်ပတ်ကျရင်ငါပေးမယ်လို့ပြန်ပြောတယ်။မောင်ဘီစကော့ကလည်းသောသားဖြစ်စွာနဲ့
မင်းဒီလိုပဲအမြဲတမ်းပြောနေတာပဲလို့ပြောလိုက်တာပေါ့မင်းပြောတာကိုငါနားမထောင်တော့ဘူးတဲ့တစ်သားစပွဲကိုသူ့လက်သီးနဲ့တအားထိုးလိုက်တဲ့အတွက်လက်ဖက်ရည်အိုကပြုတ်ချပြီးတော့ကွဲသွားတယ်စနူဒီကဒေါသနဲ့မင်းရန်ကားတယ်လူပဲမင်းလောက်တာကိုကြည်စမ်းမင်းငါပတ်စံပေးမင်းကိုလက်ဖက်ရည်အိုအတစ်ဝဲဖို့ငါပဲနေ50ပေးမယ်လို့မောင်ဘီစကတ်ကလည်းရှင်လျားတဲ့မုတ်စေမွေးကိုလှုပ်ရမ်းရင်းနဲ့ပြောလိုက်တယ်စနူဒီကဘတော်မှမပေးဘူးမင်းထွက်သွားစမ်းရှုပ်ထွေးတဲ့အဲ့ဒီမုတ်စေမွေးကိုငါယူသွားလို့ပြောလိုက်တယ်။မောင်ဘီစကကလည်းဒါလှပတဲ့မုတ်စေမွေးကွာလို့ပြောတာပေါ့။စနူဒီကအဲ့ဒါကိုဖျက်ပြီးအမိုက်လဲတဲ့ဓမျက်စီလုံးရမယ်လို့ရိုင်းပြစွာနဲ့ပြောလိုက်တယ်။ပြီးတော့သူဘာထားလို့တဲ့ချင်းလဲ။သူရဲ့ရာဘာဘောလုံးကိုယူပြီးမောင်ဘီစကရဲ့မုတ်စေမွေးကိုပုတ်တိုက်လိုက်တယ်။မောင်ဘီစကမုတ်စေမွေးမရှိတော့ရည်စရာပုံပေါက်နေတာပေါ့။သူကမင်းဘာလုပ်လိုက်တာလဲ။အိုးလှပတဲ့မုတ်စိမ်မွေးတွေအဲ့ဒါတွေကိုရှေ့အောင်ထားဖို့ငါအနှစ်40အချိန်ယူခဲ့ရတယ်လို့ငိုပြောတာပေါ့စနူပီကဟွန်းပြန်ပြီးရှေ့ထားပေါ့ပြီးတော့မင်းရဲ့စပင်တွေကိုလည်းအရှေ့ပြန်ထားပေါ့လို့ပြောလိုက်တယ်မောင်ဘီစကိုရဲ့စပင်တွေကိုသူပုတ်တိုက်လိုက်တယ်စပင်တွေလည်းမရှိတော့ဘူးမောင်ဘီစကိုအထိတ်တလန့်နဲ့အော်ဟစ်ပြီးစနူဒီရဲ့အိမ်ထဲကနေပြေးထွက်သွားတယ်သူကငိုယိုပြီးလမ်းပေါ်ကိုပြေးသွားတယ်ဘာဖြစ်နေသလဲလို့လူတိုင်းထွက်စီကြတယ်မောင်ဘီစကရဲ့စပင်းနဲ့မုတ်စိမ်မွေးတွေကိုစနူဒီပုတ်တိုက်ဖျက်ဖျက်ပစ်လိုက်တာသူတို့ကြားလိုက်ရတော့အယံကိုဒေါသဖြစ်သွားကြတယ်။သူတို့ကဒါဟာမော်စီယာကြီးဦးတုပ်ပြပိုင်နဲ့လိုဝတ်စမ်းကြတဲ့ရာဘာဘောလုံးပဲ။အဲ့ဒါကိုစနူဒီအသုံးပြုနေတာသူကြားရရင်အယံစိတ်နှောက်ယှက်ဖြစ်လိမ့်မယ်။သူ့ကိုငါတို့တော့ပြောကြရတာပေါ့။ဒေါ်ဒေါ်နော်ရဲ့ကြောင်ကိုရာဘာဘောလုံးနဲ့ပုတ်လိုက်တာသိကြတယ်။ပြီးတော့သူမရဲ့ခြေနှိုင်းကိုအပေါင်းလုတာလည်းသိကြတယ်။ရိုဘိုရဲ့ဘောအခွေးကိုဖျောက်ပစ်လိုက်တာလည်းသူ့ပဲ။ဖယားရေစနိုဒီငါတို့အားလုံးကိုပုတ်တိုက်ဖျောက်ပြပြရင်ဘယ်လိုလုပ်မလဲမော်စီယာကြီးဦးတုပ်ပြကသူ့ရဲ့ရောဘာဘောလုံးကိုစနိုဒီတွေ့သွားပြီးအတုံးပြနေတာကိုကြားရတဲ့အခါဒေါသဖြစ်သွားတယ်စနိုဒီရဲ့အိမ်ကိုသူချက်ချင်းလမ်းလျှောက်သွားပြီးတကားကိုတအားရိုက်ပုတ်လိုက်တဲ့အတွက်စနိုဒီကြောက်လန့်ပြီးတော့မျက်နှာချက်ထိရောက်လူနေပါထခုံလိုက်မိတယ်စနိုဒီကကြောက်လွန်းလို့တကားမဖွင့်ရဘူးဒါပေမဲ့မော်စီယာကြီးကတကားကိုတွန်းဖွင့်ပြီးတော့ရှောက်ကွင်းလာတယ်စနူဒီကိုလည်းငါရဲ့ရာဘာဘောလုံးဗမာလဲလို့ဩပြောလိုက်တယ်စနူဒီကအဲ့ဒါကိုသူ့ရဲ့အိတ်ထောင်ထဲကထုတ်ယူပြီးစကားတစ်ခုမပြောဘဲဦးတုပ်ပြကိုပေးလိုက်တယ်ဦးတုပ်ပြကအဲ့ဒါကိုယူပြီးမျက်နှာချက်မှာ3နေရနေရမှာ4နေရပတ်တိုက်လိုက်တယ်ကြီးမားတဲ့အပေါက်ကြီးတွေဖြစ်လာတယ်ဦးတုပ်ပြကတခြားသူတွေလည်းစမ်းနေတဲ့ရာဘာဘောလုံးနဲ့ကစားနေကြတာပဲဒါပေမဲ့ဒီအပေါက်တွေကနဲ့မိုးရေလေးတွေဝင်လာရင်တော့မင်းသဘောကျလိမ့်မယ်လို့ငါမထင်ဘူးစနူဒီနောက်တစ်ခါကြာရင်သူများပိုင်တဲ့ပစ္စည်းတွေကိုမင်းတွေ့ရဲ့အခါအဲ့ဒါကိုဒီလိုမဟုတ်တဲ့နည်းနဲ့ယူအသုံးမပြုခင်မင်းနှစ်ကြိမ်စဉ်းစားရမယ်တဲ့အဒီလိုပြောပြီးသူ့ထွက်သွားတာပေါ့စနူဒီကသူ့ရဲ့ခေါင်းမိုးနဲ့နေရန်ကအပေါက်ကြီးတွေကိုစိတ်မကောင်းဖြစ်စွာနဲ့ငေးကြည့်နေတယ်။လေအထဲကိုဝင်လာတယ်။သူ့တုံ့ပြန်သွားတာပေါ့အိုဖျားကြီးဒီအပေါက်တွေကိုဖားထည့်ဖို့အတွက်သူ့အချိန်အများကြီးယူရလိမ့်မယ်စနူဒီဟာတပတ်လုံးလုံးပြင်းပြင်းထန်ထန်အလုပ်လုပ်ပြီးအပေါက်ကြီးခုနှစ်ပောက်ကိုပြုတ်ပြင်ပေးဆိုတဲ့အဲ့ဒီနောက်သူ့ရဲ့ခြံအနောက်ဘက်မှာဒေါ်တော်နှောင်းရဲ့ကြောင်နှကံမွေသူ့ရဲ့ပန်းညံမော်တစ်ခါထိုင်ပြနေတာကိုသူတွေ့မြင်လိုက်ရတယ်။သူငေးဆိုင်ပြီးတော့ကြည်နေမိတာပေါ့။နှကံမွေကိုစမ်းကြဲတဲ့သူ့ရဲ့ရာဘာဘောလုံးနဲ့ပုတ်တိုက်ဖျောက်ဖျက်ပြခဲ့တာကိုသူသိတယ်လေ။အဲ့ဒီနောက်သူ့ရဲ့အိမ်ရှိခြံထဲမှာရိုဘိုရဲ့ခွေးကိုသူတွေ့ရတယ်။အဲ့ဒီနောက်သူပုတ်တိုက်မဖျောက်ဖျက်ခင်ကလို့ဝေရန်နေလေးရှိတဲ့မိဘကန်တစ်ခါကိုသူတွေ့မြင်ရတယ်။စနိုဒီကမော်စီယာကြီးဦးတုပ်ပြစီကိုပြေးသွားပြီးဖြစ်ဖြစ်ခဲ့တာတွေအားလုံးကိုပြောပြရဲသူကအားလုံးပြန်ရောက်လာပြီအဲ့ဒါတွေပြန်ရောက်လာမယ်လို့ခမည်းတည်လားဦးတုပ်ပြရဲဦးတုပ်ပြကလည်းပြုံးလျက်ပြောလိုက်တယ်အိုးတိရပါဘောလှုပ်ဝက်စမ်းကြမှုကတပတ်ပဲခံနေအရင်နောက်မှာတော့ပုတ်တိုက်ဖျောက်ဖျက်ခံရတဲ့ဟာတွေပြန်ရောက်လာတယ်စနိုဒီကလည်းခမည်းပုတ်တိုက်ဖျောက်ဖျက်ပြလိုက်တဲ့ကျွန်တော်ရဲ့ခေါင်းမိုးနဲ့မျက်နှာချက်တွေလည်းပြန်ရောက်လာမှာလားလို့မေးလိုက်တယ်ဦးတုပ်ပြကပြန်ရောက်လာမှာပေါ့လေစနူဒီကလည်းဒီအပေါက်တွေကိုဖားထည့်ဖို့အတွက်ကျွန်တော်တပတ်လုံးလုံးပြင်းပြင်းထန်ထန်အလုပ်လုပ်ခဲ့ရပါလားလို့ညီတော်ပြောတယ်။အချိန်ကုန်ပတ်စံကုန်ဖြစ်တာပေါ့ကျွန်တော်ကြောတွေလည်းနာနေပြီတဲ့ဦးတုပ်ပြကအဲ့ဒါမင်းနဲ့ထိုက်တန်တာပေါ့လို့ပြောလိုက်တယ်စနူဒီကလည်းခမည်းအယံကိုစိုးဝါတယ်လို့ပြောတယ်ဦးတုပ်ပြကမင်းငါ့ကိုအဲ့ဒီလိုပြောရင်မင်းကိုငါရာဘာဘုံလုံးနဲ့ပတ်တက်ဖျောက်ဖျက်ပြလိုက်မယ်လို့ပြောလိုက်တယ်ငါအဲ့ဒါကိုဗမာထားလိုက်မိပါလေဒီအန်ဇွဲထဲမှာနေတူတယ်ဒါပေမဲ့ဦးတုပ်ပြသူ့ရဲ့ရာဘာဘောလုံးကိုမယူနိုင်ခင်မှာစနူတီမရှိတော့ပါဘူးသူထွက်ပြေးသွားပါပြီမောင်ဘီစကရဲ့စပင်းနဲ့မုတ်စိမ်မွေးတွေပြန်ရှည်လာတယ်ငွေတောင်းမြေစာနဲ့အတူစနူတီရဲ့အိမ်ကိုသူတစ်ခါသွားပြန်တယ်
စနိုဒီကစကားတခေါမှမပြောဘဲပစံပေးလိုက်တယ်။အဲ့ဒီရဲတပ်ဘက်ကစပြီးသူကောင်းကောင်းမွန်မွန်နေလာတယ်။ဦးတုပ်ပြသူ့ကိုပေါက်တိုက်ဖြောက်ပြက်ပြီးသူ့နောက်ကိုလိုက်လာမှသူအမြဲတမ်းကြောက်နေလိုပါတယ်ကွ။အခုတင်ဆက်ပေးမှာကတော့လူ9ယောက်နဲ့ကဘာမကြီးဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်။ဟိုးရှီရှီတုန်းကကောင်းကင်နဲ့မြေကြီးဆိုတာအခုလိုမျိုးမဟုတ်ဘဲနဲ့တီးကြစီတီးရှိကြတာတည်း။ကောင်းကင်နဲ့မြေကြီးဆိုတာဟာရေငွေတွေနဲ့လဲနေတဲ့ပေါင်းအုပ်တစ်ခုတည်းကအလွန်ကြီးမားတဲ့ဘော်လုံးကြီးနဲ့တူတယ်။အဲဒါကိုပညာရှင်တွေကတော့ကစီကလေးယာဖြစ်စဉ်လို့ပဲခေါ်ခဲ့ကြတယ်။ဒီလိုနဲ့ကဘာမကြီးနဲ့ကောင်းငင်ဟာကွဲပြားနေတဲ့အချိန်မျိုးမှာတကောရိအင်မတန်ကြီးရဲ့ပုပ်ကို၅ဦးပေါ်ပေါက်လာတယ်။အဲဒီပုပ်ကို၅ဦးဟာသူ့နေရာနဲ့သူတို့ဟာအစွမ်းနေတီးတီးရှိကြတာပေါ့။သူတို့၅ဦးမှာတတ်မှတ်ထားတဲ့အစွမ်းတွေကတော့ပထမတဦးကတော့အဝါရောင်ပုပ်ကို2လို့ခေါ်တယ်။သူဟာကဘာမကြီးကိုအုပ်ချုပ်ရတဲ့သူဖြစ်တယ်။ဒုတိယပုပ်ကို2ကတော့အနီရောင်အရှင်ကြီးလို့ခေါ်တာလေ။သူကတော့မိကိုကိုင်းတဲ့အုပ်ချုပ်ရသူဖြစ်တာပေါ့။တတိယပုဂ္ဂိုလ်ကတော့အမောင်သခင်ကြီးလို့ခေါ်တယ်။အမောင်သခင်ကြီးကတော့ရေထုကိုအုပ်ချုပ်ရတဲ့သူဖြစ်တယ်။သရုပ်တော်ပုဂ္ဂိုလ်သူကတော့တစ်ပင်မင်းသားလို့နာမည်ကြီးတယ်။သူကတော့တစ်ပင်တွေတသားတွေကိုပိုင်တဲ့သူ။ပြင်းစမာမြပုဂ္ဂိုလ်သူကတော့တတူမေမေလို့အမည်ရတယ်။တတူမေမေဟာသူတို့အားလုံးနဲ့မှအချုပ်ပဲတဲ့။ရှေ့ကပုဂ္ဂိုလ်လေးဦးစလုံးကိုပါစီမံအုပ်ချုပ်ရတဲ့သူဖြစ်တယ်တဲ့။သူတို့ငါဦးဟာထာဝရတည်မြဲတဲ့သဘောရှိလို့ထာဝရဖရားလို့ပဲဆိုကြတာပေါ့။သူတို့ငါဦးဟာစိတ်အလိုရှိတိုင်းပြေဆုံးနေတဲ့သူတွေဖြစ်ကြတယ်တဲ့သူတို့တွေဟာအဲ့ဒီလိုအုပ်ချုပ်နေတဲ့အချိန်မှာပဲကဘာမကြီးတဲ့ကိုရေတွေကိုဝင်ပြေးစေပြီးတော့ကဘာမကြီးဟာရေတို့ထဲမှာနေဝင်သွားရတယ်။ကောင်းငင်ကြီးဟာမြေပြင်ထပ်မှာဘောလုံးကြီးမျောနေတယ်။ကဘာမကြီးကတော့ဘေးကိုပြန်ကားကြီးထွာလာပြီးထုထဲနဲ့ဆိုင်လာတယ်။ကဘာမကြီးရဲ့အသင်ပုံစံကတော့သူ့ကိုယ်ပေါ်မှာပဲမြေချောင်းတွေဖြစ်ပေါ်လာစေပြီးတော့ရေတွေကိုတနည်းအားမှာပေါင်းစုံစေပြန်တယ်အဲဒီကမှတစင်တောင်ကမှုလေးတွေမြေဝါလွင်မြေတွေကိုမြေကြီးကနဲ့တစင်ဖြစ်တွန်းစီတယ်။ကောင်းငင်ကြီးဟာဆိုရင်ကဘာမြေပြင်ရဲ့အထက်မှာဟင်းလေးပုံပေါင်းနေပြီးတော့တီးကြတီးရှိနေတယ်။ပြီးတော့သူတို့အားလုံးဟာနေတို့လာတို့နဲ့ကျဲတို့ကိုပါဖန်တီးပေးတယ်။ပြီးတော့လေတို့တိန်တို့မိုးတို့နဲ့စီးနှင်းတို့ကိုပါဒီပုဂ္ဂိုလ်သူ9ယောက်ကဖန်စီပေးကြတာဖြစ်တယ်။ပြီးတော့ရှိသေးတယ်အဒီလိုပုဂ္ဂိုလ်သူတွေကမှအဝါရောင်ပုဂ္ဂိုလ်သူကတော့ကျွန်ုပ်တို့ရဲ့ကဘာမြေကြီးကိုဒဇက်ဒဇက်ထဲဖြစ်အောင်လို့စက်ဝိုင်းပုံစံဖန်တီးပေးခဲ့တယ်။အဲဒီစက်ဝိုင်းပုံရှိတဲ့ကဘာလုံးထဲမှာကဘာမြေကြီးရဲ့အကျိုးဆက်အနေနဲ့ရေနဲ့မီကိုပါဒဇက်ထဲဖန်တီးပေးခဲ့တယ်။မြေရဲ့ရေရဲ့မီရဲ့ကြောင့်ကဘာမြေပြင်မှာမြက်ပင်တွေနဲ့သစ်ပင်တွေပေါက်လာကြတယ်။ငှက်အပါဝင်ဖြစ်တဲ့ခြေနှချောင်းသတ္တဝါတွေ၊ခြေလဲချောင်းသတ္တဝါတွေ၊တခြားမျိုးစိတ်တွေနဲ့အေးဆက်ပိုးမွားကောင်းနေ။ငါးမျိုးစိတ်တွေနဲ့လိမ်မျိုးတွေကိုပါဖန်တီးပေးခဲ့တယ်။သစ်ပင်မင်းသားနဲ့တတုမေမေတို့နှစ်ယောက်ပေါင်းပြီးတော့အလင်းနဲ့အမှောင်ကိုဖန်တီးပေးတယ်။အဲဒီကနေမှတစဉ်လူသားယောက်ျားနဲ့မိန်းမတွေကိုဖန်တီးပေးပြန်တယ်။လူသားတွေပါစုံစုံလင်လင်ပေါ်ပေါက်လာပြီးတဲ့အခါမှာတော့ပြည်စုံလုံးလောက်တဲ့ကဘာကြီးဆိုတာဖြစ်ပေါ်လာခဲ့ရတော့တယ်။ဒါဟာတရုတ်ဘုံမြလာဒန်နာရီဆိုလိုချက်တွေဖြစ်တယ်နော်။အဲဒီလိုကဘာမြေကြီးစတင်ပေါ်ပေါက်လာတဲ့တပြိုင်နက်တည်းမှာနဂါးအတွက်ရဲတိုက်ဆိုတာပေါ်ပေါက်လာပြီးတော့နဂါးအတွက်ရဲတိုက်ကိုအုပ်ချုပ်စိုးစမ်းနေအမန်တရားဘတ်တော်သားဘုရင်ကြီးဟာပေါ်ပေါက်လာခဲ့တယ်။အမန်တရားဘတ်တော်သားဘုရင်ကြီးဟာနဝိဇ္ဇာရီတက်အပ်တဲ့အထက်လန်အောက်လန်ပညာမျိုးစုံနဲ့ဖန်ကျင်းတဲ့အတက်ပညာမျိုးစုံကိုတက်မြောက်ထားတဲ့သူတူဦးလည်းဖြစ်တယ်။လူကိုတေဆိုတေရမယ်၊ရှင်ဆိုရှင်ရမယ်ဆိုတဲ့အထိသူ့ရဲ့အတက်ပညာတွေဟာပြောမပြနိုင်လောက်အောင်ထိတက်ကြွနေကွ။အမန်တရားဘတ်တော်သားဟာဒီနေ့ခေတ်လူတွေတက်မြောက်လောက်ကိုင်းနေကြတဲ့စိုက်ပျိုးရေးအတက်ပညာကိုသူ့ရဲ့မော်အစွမ်းနဲ့မြေကြီးပေါ်ကိုမျိုးစီလေးကျဲချုံလောက်နဲ့အင်မတန်များပြားတဲ့အသီးနှံတွေဟာမြေကြီးပေါ်ကနေထိုးထိုးထောင်ထောင်နဲ့ပေါက်ရောက်ထွက်ပေါ်လာကြတယ်။အမန်တရားဘတ်တော်သားရဲ့ဖန်တီးလိုက်တဲ့အသီးတွေနှံတွေကိုများပြားလာတဲ့လူသားတွေဟာစားလို့မကုန်တော့လို့မကုန်အောင်ထိဖြစ်ခဲ့ရတယ်။ဒီလိုနဲ့ပေါ့အမန်တရားဘတ်တော်သားရဲ့တကူကြောင့်လို့ဆိုရမယ်။လူတွေအတွက်စားသုံးစရာတွေကိုမြေကြီးကနေပထမဦးဆုံးထုတ်လုပ်ယူငင်နိုင်ကြတဲ့အတတ်ပညာကိုအမန်တရားဘတ်တော်သားကစပြီးတော့ဖန်တီးပြခဲ့တာဖြစ်တယ်။သူရဲ့အစွမ်းကြောင့်ပဲဆိုပါတော့ဒီနေ့ကဘာမှာလူသားတွေအလုံးဝန်းစာအဖြစ်နဲ့စားသုံးနေကြတဲ့စကားတွေခြုံသီးနှံနေတဲ့အချားဟင်းသီးဟင်းရွက်တွေအလုံးဟာမြေကြီးကနေပေါက်ရောက်ရှင်သန်ပြီးတော့စားသုံးနိုင်ကြတယ်ဆိုတော့ကိုနဂါးသွဲရဲ့တိုက်ပန်းရှင်အမန်တရားရဲ့ဖတ်တော်သားဘယင်မင်းမြတ်ကနေတစင်လူသားတွေမိမိတို့ဘာသာစိုက်ပျိုးစားတောက်နိုင်အောင်ဖန်တီးပြသပေးခဲ့တာပဲကွယ်အပေါ်မှာပြပြခဲ့တဲ့ကဘာကိုဖန်တီးတိရောက်ပေးလိုက်တဲ့ပုပ်ကိုထူငါရောက်ဟာနဂါးသွဲရဲ့တိုက်ပန်းရှင်စီမှာခွင့်တောင်းနေဘလိုမျိုးလဲဆိုတော့အစွမ်းရှိတဲ့နှစ်သားရိသားနေတဲ့ကောင်းငင်ဘုံတစ်ခုကိုဖန်တီးပေးဖို့တောင်းဆိုရယ်တကောလုံးရှိတဲ့နှစ်သားရိသားနေတဲ့ကောင်းငင်ဘုံကိုသူတို့လိုကဘာကြီးကိုဖန်တီးပေးလိုက်တဲ့ဖန်တီးရှင်တွေသာအုပ်ချုပ်ပေးရစီလို့တောင်းဆိုလိုက်တာ
Alone, Bogo Tungayoha, Down Sorago, Nakata Yetai Pashingale, Lalio Pere and Nine, through Pandishing Ayo Yet Down Sutta at Time, Nadu Jimene, Kangin Motoko, a Yen Pansin be like day. Tabido, Kangin Bombang, Tongse Gurang Pandi Bibiane, Nakata Yetai Goro, Tao Saint Lu Yetai Nine, Namibia Miro, Nabigo Dualu Yare, Cheyang Gate, the Kugole Pandi Biane. Eddie Cheyang Gate the Kanama, two neighbor to a pombe meant to cook out day. La baby Bomazaro, the Sayana Dan at the Mirin neighbor address. A year or so, Mojo Nadane, Kapa Pandishing, I'll pay any time when you gave me. Now by Jaro, Nadan at the me, Nasashi out in it, and I name Pompe Mandigo, Payinziga, cream you like that pity. Taza, La baby Boma, Nadan at the Miba, Nasashi out to Dinini Jare. La baby Boma, Nini Jare, Nadan at the Mirin Dega, the Choha, so ye, Kaba mi Boma, Magam Mure, Puni Jare, Nasu Rego, name me Jayare. Any Nasuriha, Ludari, Yoga, Zuri, Kanzaya, Biro, DJZion, Amunion, Nissan, Yimbezari. Alone, Luriha, Sayam, Urego, Kanzani, Yatima, Labi, Mamoga, Natariha, Lupigo, Silabiro, Magaun, Nasu, Nayotego, Taka, Monto, Jali, Shi. Nagada, Yet, I Banshe, Chow Saint Pupon, Bay, Maya, Ashin, the Kim today, Amanda Yabi, in the Aboma, Labi, Mamoma, Nine, Nadana, the Mirio. Gang in Boma, those at the Boma in it, Nadana the Mi Bangayo, a cuny bejayari. Amanda Yabi and Ziha, Kabalo Gamani Tajare, Tashi Tanga, a Tashin Yene de Jingo, Pandi Yama, Nalunga, Kuni Sanga bejayara pite. Erilu, de Jinshin Jingo, Sombia Sanga beya to pite, Nagata Yedai Banshingo, now by Maro, Chow Saint Pu never yet look cojari. Duha, Ludari, a palmy, Tashi music Tanga de Jinshinje, Gangang de Sojin Tiba, Bansan to the Upitabo. Ludiago de Zelo, a may be lying, de yare, the day. Nearly they need to go, she is Zelo, a may be like being yell at that Yashin Layari. Now, Bido, Luriha, Gangang, no, a champion, Nijare, Chima, a yinga, Kanzani, Ararigo, million needed to read a drap, Pianet, Gansomo Mounja Zelo, Pierre Dane, Tachingo, Ariluha, Gansomo Mounja Rabe. A loud the go, dear, being Zipilari. Duha, being did about Pitalo, not really a chow, not chow did about Lepitapo. Gabadigo, Pandi disabi get a bogo to Nayaha, Gabago, Ramo, Ocho men, Nacho di Yabi, so ro. The wrong Nayaha, the Roya Nagoga, you target it down when we got it, and now you rode. The wrong Nayaha, the Niare, so many Zarobe, the wrong at the Niyama, Nago go to Yotanias, you could be neat and like Zari. And Niyan the Kenji got down Manga Ayama, Mina Danine, agents or Dishini Tiny. A maya among the Kenji Yaro, Yaba Yaka, when you saw your money time me, among the dark in the Yayure. Do need her name, Nan or go, a ye bones on carrying a pandy dis out tare. Do ha, now by Jaro, Confucius ego, Kaba maybe a pity mood for the arigo, then Jabo chap baby or do a miago, told the body arip, and when they get it to pity. Tajan, Confucius go, the choga, bones on gay, Nan or yet daro, so be called Gazare. The pay minna Jaro, a shave of money time get it. Do go Jaro, now by ma, say out, shake the cane or call Jabio, do ha, the rawari abo, soundy be are do pillari. Do ye a strandy down, Ludari ha, Mita, Taye, Emia Mugu, Kanzan, and get it a drap, do go a chin at Dalu, Kozari. The do me me daro, Nagato, a pinay, and now per ten money tiny. Do mago, and now me roy, and melo, and miaga di jari. Do maha, not the mirigo, ocho yare, do pipiro. Kabam ye, young lemune, shindan, chitramurine, but the day down yarigo, Lila Susan yare, do pite. A wire shin the Genji ha, Kabamigo, Doya Biro, Ludari Netrawari ha, the Bawa Pizu Ria Tango Kaneyate, to get him Ebu Yalayare. Do ha, but a matte, Nibo go Saint Laro. A wire the Genji and Nine Saint Layara Pite. Do Saint Lare Tema, Ludamu Nerigo, do that day with a Pinaya within Javi Gede. Do then be a Pinaya Tema Tishara Garo, a tied up Pinaya de Pite. Uma Subazo. Down the long net alone yet a guawego, Tanga Matari Pinari le pari. Name ya Yanjiha, Kabamigo, Shane Bemiane Yoshina Nesure, Dina Pinaya Drigo, Tinjabia Dabi get up today. Duha, now by ma, Nabuaga Nete Zombio, Lubuago to Jane Bian Yalare. The Yobie, Chomisa Kema, Mahasa Jawara Warago, Topo Biakere, Lausu Pina Shinji Pim with Parare to Pite. Duha, Wigrega Nebiro, Savio Mose de your pupil in it, Dugo, Clay O Gilo, Namebia, Mebio, Duya Namegule, Along Dide, Lao Zulu, Nameco Gere. Lao Zu Yeta Piawingere, Pawane and Nate Besure Sauha, Capago Rampian and Dwagayare, Gue.
တယုတ်တမိုင်းဒဏ္ဍာရီလားဒီပုံမြင်အရာကတော့မီရေလေးတသူနယ်မြေကြီးတို့ဆိုတာဟာတစ်ခုနဲ့တစ်ခုဆက်ဆက်ပြီးတော့ဖြစ်တည်နေကြတဲ့သဘောရှိကြတယ်ကွယ်အဲ့ဒီအရာတွေကသတ္တဘာဝတွေဖြစ်တာမလို့တစ်ခုနဲ့တစ်ခုဟာတွဲပြီးတော့နေတယ်ဒါကြောင့်အဲ့ဒီတဲ့သဘောတွေဟာခွဲခြားလို့မရတလို့ပေါင်းဆက်လိုက်ရင်လည်းအမျိုးမျိုးသောဂုဏ်သတိတွေအနေနဲ့ဖြစ်ပေါ်လာတယ်။အဲ့ဒီဓာတ်တွေပေါင်းဆက်ခဲ့ကြလို့ဒီကမ္ဘာမြေကြီးဖြစ်ပေါ်လာတယ်လို့ဆိုလိုတဲ့သဘောသာဖြစ်ပါတော့တယ်ကွယ်။ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။